আৰু তাহাৰ খুব আদি এপ্লিকেশ্যন তো তাহাৰ সেম নাই পি এ তো তো টাইম লাইছ ৰ হাউ চিনো লগতে তো এটা চিনো ভিডিও নে চা খা কে বাৰ আৰু চিনো ঢোল দা চিনো দি তুই এনাউন্স নি আৰে ওই লৈ বেঞ্চি লাই বা এতে মা তুই আদি আজাও ইয়ারে বিয়ে লাইন ছেড়ে দিয়ে নিয়ে পে হা বাৰ আৰু তে মা জি নাই মানে তে মা তুই এ মুই লে মন ওয়াসাইট এম আই নিয়ারে গো মই নাই বা এতে নি গা চিনো ডাউনলোড সে বা কে বাৰ အခုချိန်မှာအပြင်မှာအတုလင့်အတုတွေကိုကျွန်တော်တို့ရှောင်ရှားဖို့အတွက်အကောင်းဆုံးတော့ဒီထည့်ရပဲတောင်းယူပါလို့ကျွန်တော်အစပြုချင်ပါတယ်။အဲတော့ဒါတို့ home page ပေါ့နော်။အဲဒီမှာကျွန်တော်တို့ခိုင်းတောင်းနေတာတို့ရဲ့အမူအရင်းလင့်ပေါ့နော်။ application လင့်ရှိပါတယ်။အဲတော့ icon တွေပြီးတော့ဝင်တောင်းမှဖြစ်ပါတယ်။အဲတော့အခုချိန်တော့လို့စီမှာတော့ Play Store မှာတော့ update မရသေးဘူးနော်။အဲဒီမှာ YouTube channel တစ်ခုရှိတယ် Play Store ထည့်ရတာဒါမှမဟုတ် Android ကိုပါပေါ့နော်။အဲတော့ဟိုအဲ download Android ဆိုတော့ home page ပါ။အဲ့ဒီမှာကျွန်တော်တို့ဒီ download ဝရှင်ဒါအဲ့တော့တက်ဖို့ခဲ့တဲ့တူတူပေါ်လာဖြစ်ပါတယ်။အဲ့တော့ Google Chrome တောင်းတဲ့လူတွေဆိုရင်အဲ့မှာ Google Chrome မှာသူတို့ပြလိမ့်မယ်။အဲဘာမှပုံစံလို့ထားတဲ့ download ဆက်လိုက်ပါ။ပြီးတကယ်လို့ပြောက်သွားလို့ဆိုရင် Google Chrome ထဲဝင်ပြီးတော့မှ setting ထဲဝင်ပြီးတော့ download ဆိုတဲ့ file ထဲမှာရှိရတွေ့ရပါလိမ့်မယ်။အဲ့ချင်တယ်ပြောရင် install လုပ်ပါ။အဲ့တော့ကျွန်တော်တို့တောင်းပြီးသွားပြီဆိုရင်ဒါလည်း install လုပ်မယ်။အဲ့ဒါเดี๋ยวฟงวิวก็เนี่ยแกะติดๆตะคาเลยดาวน์โหลดก็ตัวเสร็จแล้วป่ะเนาะเอ่อ Chrome browser ส่วนเนาะโหคุณน่ะเจอรู้เว้ยลงไปอ่ะบาเลยมั้ยเออตะคาเลยไปไล่ป่ะไปไล่ในคําว่าเราเดสก์ท็อปก็ปုံสันเปลี่ยนแล้วก็ตัวอ่ะบาเลยมั้ยโหพี่เออเราที่ออนไลน์นี่มา app project ตัวชื่อนี่ไอ้กล่องไอ้กล่องนี้ก็นี่ป่ะนี่ไอ้คําว่าเราที่มา3คู่ตัวอ่ะบาเลยมั้ยมาออกมาตัวคู่ชื่อได้ဒီအဲ့ဒီဟာကိုကျွန်တော်တို့ကအဲ့အဲ့တော့တုံးခုကိုကျွန်တော်တို့ join ပေးရမှာဖြစ်ပါတယ်။ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီအစားအပေါ်ဆုံးကောင်းရင်စတင်မယ်။အဲ့ကောင်လေးကိုနှိပ်လိုက်ပါ။နှိပ်ကြည့်တော့မှအမအဲ့တော့ join မယ်ဆိုတဲ့ဟာပေါ့နော်။အဲ့တော့ပေါ့ပါလိုက်မယ်ပေါ့ကွာ။အဲ့ကောင်လေးကိုနှိပ်လိုက်ပါ။ဟုတ်ပြီပြီးရင်အမဒီမှာသူအဲ့အဲ့တော့နဲ့ပတ်သက်တဲ့အကြောင်းအရာကျွန်တော်တို့ဒီမှာကြက်ထားရမှာနော်။အားထားလိုက်။ပြီးကျွန်တော် close ကိုနှိပ်ပေးလိုက်။ပြီးကျွန်တော်အောက်မှာကျွန်တော်တို့အဲ့ဟာစကခံရပါတယ်အာဒီကောင်ဒီကောင်ကျတော့သူကတနေ့တစ်ခါသူက daily လောက်ရေးပုံစံပေါ့နော်ဟိုလိုကအနေနဲ့သူပေးရဖြစ်ပါတယ်ဒါဟုတ်ပြီအဲ့တော့ကျွန်တော်တို့ဘက်ကိုပြန်ဆုပ်ပြီးတော့ dashboard မှာပြန်လေးတွားကြည့်အောင်ကျွန်တော်ခုနထည့်လိုက်တယ်အာဝင်ပါပြီဟုတ်ပြီအဲ့ဆိုရင်ခုနအတိုင်းပဲနောက်ထပ် channel တစ်ခုကိုပြန်ပြတော့မှထည့်မှာဖြစ်ပါတယ်အခုဒီကောင်ပြန်နေလိုက်ပြီးအဲ့တော့ channel ဆိုတော့ဟိုပြန်နေလိုက်ဟုတ်ပြီအတိုင်းပဲတော့ကြံရဲ့နောက်တစ်ခုကိုလည်းပြန်ပြီးတော့ဘက်ကိုတစ်ချက်ဆုပ်ပြီးတော့မှပြန်ပြီးတော့ထည့်ယူပါအဲ့တော့ဒီဥစားအရင်ရုပ်ရှင်လာဖြစ်ပါတယ်အဲ့ဟုတ်ပြီအခုဆိုရင်ကျွန်တော်တို့အားလုံးတိုင်းပြီးသားပြီဆိုတော့ dashboard ကိုနေတဲ့ခါမှာကျွန်တော်အကုန်လုံးတောက်ခုစလုံးပေါ်လာတွေ့ရပါလိမ့်မယ်အဲ့တော့ကျွန်တော် wallet ကြည့်ချင်ရင်အနားနဲ့နေလိုက်အဲ့ဒါကိုရဲ့ wallet ပေါ့နော်သူတို့ကအခု money လောက်ထားပျောက်သွားတယ်ဆိုမှပြောကြတော့ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့နောက်တစ်ရက်ဖြစ်ဖြစ်ပေါ့နော်နိုင်အနေနဲ့ကြားတဲ့ခါမှာကျွန်တော်တို့ပြန်ပြီးတော့မှကျွန်တော်တို့ဒီလောက်ထားတဲ့ဟာကို claim လုပ်ရမှာဖြစ်ပါတယ်အဲ့တော့ဝင်လိုက်ပါဟုတ်ပြီဟို claim ဆိုတဲ့ဟာကိုနေလိုက်ပါကျွန်တော်ဒီ claim ရပြီပြီးတော့မှကျွန်တော်တို့အဲတနေ့တခါပေါ့နော်အာခုနပြောလို့ခုနတနေ့တခါဒေးလောက်ရေကိုလည်းမပေးပါနဲ့အဲ့ကောင်လေးကိုနေပြီးတော့မှအဲ့ဒီမှာကြည့်လိုက်တဲ့ခါမှာ claim hashtag ကိုကြည့်တဲ့ခါမှာအာကိုကနောက်ထပ်ဟို hashtag တွေယူဖို့ဟိုဘယ်လောက်လုပ်လဲလဲဆိုတာဒီမှာနိုင်ရဲ့ကြည့်လို့ရတာဖြစ်ပါတယ်အဲ့တော့ဒီနေ့တိုင်းပဲကျွန်တော်အလွယ်ကိုဆုံးနဲ့ဘာမှခက်ခဲမရှိပဲလုပ်နိုင်အောင်ပြရပါတယ်အဲ့တော့အားလုံးပဲအစီအစဉ်ကြပါစေ